အားလုံးမင်္ဂလာပါကျွန်တော်တို့သွားမယ်မြောက်ရဲ့စီစဉ်ကနေပြီးတော့ပြန်လည်ပြီးကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်တို့ကဘာတွေလုပ်ပြောင်းလဲဆိုတော့ကျွန်တော်တို့တစ်ထွက်ထားတဲ့ရုပ်ပေါ့နော်ကျွန်တော်ဒါကထော်လန်ကျွန်တော်ဒီမှာအသားစိတ်ပါညာပါတယ်ရောတော့ပြောရရှိတယ်တန်ဂရန်နဲ့ထွက်ထားတယ်အဲ့ဒီရုပ်လေးနဲ့အပြင်ဒါကတော့ကျွန်တော်တို့ကပျော့စီပါနော်ပျော့စီကိုကျွန်တော်တို့ဒါသူလည်းလိုပဲဘိုင်းမှာအသားစိတ်ပါတယ်အသားဘိုင်းဆိုင်ရာပါညာအကုန်လုံးကျွန်တော်ရှယ်လုပ်ထားတယ်ဒီကောင်လေးနဲ့အတူတူကျွန်တော်ဒီအကောင်လုံးဒီကောင်လေးတွေနဲ့အတူတူပေါ့နော်ကျွန်တော်ငါးသမားမယ်ငါးသမားမယ်ဆိုတော့ဒီတစ်ဖက်ကကျွန်တော်ဗမာသမားမယ်ဆိုတော့ဘကိုးကကျွန်တော်တကယ်ချင်းခြံထဲမှာကန်တဘာဝကန်နေရှိရပေါ့နော်အဲ့ကန်လေးထဲမှာကျွန်တော်သွားပြီးတော့ငရဲသွားပြစ်မယ်โอเคအဲ့တော့ငရဲရသည်လဲကျွန်တော်မကြခင်မှာဆက်လာတော့မှာဆိုတော့ကျွန်တော်ဒီရုပ်လေးတွေကိုသူများထက်ဥအောင်လို့ယူထားဖို့တော့လိုလိမ့်မယ်ကျွန်တော်ဒါကလည်းထုံးစံတိုင်းပဲကျွန်တော်ရဲ့ကက်ချ်ကို item တွေကိုအများကြီးမထွက်ပါဘူးကျွန်တော် limited ပဲထုတ်ထားပါတယ်အဲ့တော့ရတဲ့လူပဲရမှာပါမရတဲ့လူကတော့ကျွန်တော်ရေဥအောင်သူများထက်ဝယ်မှာပဲရမှာပါနော် Okay ဆိုတော့ကျွန်တော်ဒါ video လေးကိုစပြီးတော့တော့ကြည့်လိုက်အောင် Let's go ဆိုတော့ကျွန်တော်တို့ရဲ့အရုပ်တွေကလက်ရှိမှာကျွန်တော်ဗမာရမလဲဆိုတော့ကျွန်တော်ဒီရန်ကုန်မှာဆိုလို့ရှိရင် Crazy Egg ကကျွန်တော်ပြီးရင်ကိုဖြောင်းဝင်းကျွန်တော် fishing feel ပါနော်အဲ့မှာရမယ်နောက်တစ်ခါထောက်ကျန်က comment သိ fishing tech and shop ပါရမယ်အဲနေပြီးတော့ပါဆိုလို့ရှိရင်ကျွန်တော်ဒီတော်စင်ဆိုတော့ကျွန်တော်ညီလေးတယောက်ရှယ်ကျွန်တော်ပြီးရင်တော့ကျွန်တော် mention ခေါ်ပေးပါမယ်အဲဗီဒီယိုထဲမှာပြီးရင်ကျွန်တော်ဒီ Mobi Fishing Shop မှာရမယ်လက်ရှိဒီနေရာတွေကနေရတယ်ပေါ့နော်ပြီးတော့တိုက်ကြီးကငါမျက်ပစီတိုင်းကျွန်တော်ကိုသက်လွင်ငါမျက်ပစီတိုင်းမှာလည်းရအောင်မယ်အဲ့တော့ဆိုတော့ကျွန်တော်ညီကိုတွေဒီဒီရုပ်လေးတွေကိုလိုချင်တယ်ဆိုရင်ကျွန်တော်လက်ဖော်ပြပါဆိုင်လေးတွေမှာတစ်ချက်သွားပြီးတော့မေးကြည့်ပေးလို့ရပါတယ်เนาะအဲ့တော့မကြခင်မှာကျွန်တော်တို့ဒါဒီဗီဒီယိုထဲမှာဘလို့များပြထားမလဲဘလို့ဒီနေရာတွေမှာစော်ပြထားမလဲဆိုတာကိုဆက်လက်ပြီးတော့ live ပါပြီးကြည့်ရှုပေးပါလို့ဖိတ်ခေါ်ရင်းနဲ့ Okay let's go ဆက်သွားမယ်ဟောမင်္ဂလာပါအခုကျွန်တော်ဒီနေ့ရောက်နေတာကတော့တော်ရမှာဖြစ်ပါတယ်နေ့တော်ဒီကကြောကကျွန်တော်ထုတ်ထားတဲ့ Dangran ထော်လာတော့ဆက်မှာဖြစ်ပါတယ်对对对对对对ไอ้บ่ายยีเชียกว่าดิยีเชียกว่าดิโอ้ว่ะมันจริงๆนี่นะอือฮะโอ้ก็กองนี้ไม่ย่าแก่ได้งาวะนะโอ้ก็กองนี้ไม่ย่าแก่ได้งาวะนะจ้าย่าแล้วใช่แล้วจ้ะเนี่ยတို့ရတာတစ်ထွက်ထားတဲ့တန်ဂရန်ဖော်လန်ဖြစ်ပါတယ်
။ဒါဒီအောက်မှာကျွန်တော်တို့ဒါအသားစိတ်ကက်ချန်ကိုပါတယ်။အားလေးနဲ့ကျွန်တော်ပြကြည့်ရအောင်ပါတယ်။ဟူး။အာ။ဟေး၊ဟာကျွန်တော်ကက်ချန် release ပြန်လုပ်မှဖြစ်ပါရော။ကြည့်ရုံးနေလीတောင်းသေးတော့မလို့ဘောင်းဘောင်းဘောင်းဟာတော့ငါကြောင်းတော့ဘာလို့အော်ဒါတော့တို့ပျော့စီပျော့စီပျော့စီအဲလေဒါပျော့စီရဲ့အစ်ထွက်တဲ့ဒီဇိုင်းပေါ့နော်ဒီမှာရဲ့ဒီမှာသားရစိတ်ပံမယ်ဒါအယောင်ပုံစံလေးပေါ့နော်ဒါဂျိတ်ပေါက်တဲ့ပုံစံလေးကိုကျွန်တော်ပြတာပါ Okay ကောင်းသေးလေးတွေအတွက်ကတော့တို့ပျော့စီနဲ့ဆိုလောက်ပါလေဆိုတော့ဒါတို့ပျော့စီနဲ့ပေါ့နော်အလေးလေးကျွန်တော် release ပြန်လုပ်ပါမယ်တဲ့မာစုပန်မာစုပန်ရဲ့အကြောင်းစို့ဟုတ်ကဲ့အခုဒါကတော့ကျွန်တော်တို့ရဲ့ငားမရတဲ့ကျွန်တော်တငယ်ချင်းကိုကျွန်တော်ဖေးမှပြီးတော့လမ်းလျှောက်နေတာဖြစ်ပါတယ်ဒါသူစိတ်အားမငယ်ဖို့အတွက်ကျွန်တော်အားပေးစကားလေးပေါ့နော်ပခုံးဖက်ပြီးတော့ပြောကြားပေးနေတာဖြစ်ပါတယ်ဗျဒီနေ့ကတော့ကျွန်တော်ကားလေးကဒီ channel ထဲမှာမောင်းလို့တိတ်အဆင်မပြေဘူးနေရာတကာဝင်လို့အဆင်မပြေဘူးပေါ့နော်အာကားနည်းနည်းအမြင့်နာလေးနဲ့လာရင်တော့ပို့ပြီးတော့ကျွန်တော်တို့ဒီမှာမြားလို့အချိန်ရတယ်အဲအဲ့တော့ကျွန်တော်နောက်တနေရာကိုကျွန်တော်တို့ခဏတစ်ဖြုတ်သွားကြည့်တယ်ကြည့်ပြီးသွားတော့ကျွန်တော်တို့အချိန်လေးဆက်ပြီးတော့မြားလို့ရမြားဆက်ကြည့်ကြတာပေါ့ဗျာရတယ်စင်ကြိုင်ချင်းလူပြင်စင်ကြိုင်ချင်းလူပြင်အာယုံလေးလည်းပြအောင်ဟဲ့ညမလို့နေတော့လောက်ပဲညမလို့နေတော့ပြန်ကောင်းပြရအောင်တော့တော့ကြာလာအဲ့ဒါအခုကျွန်တော်တို့ဒီနေ့က3កောင်ပျော့စီနေတစ်កောင်ထော်လန်နေ2កောင်ဟာနော်ဒါဆိုတော့ဒါကျွန်တော်ယုံလေးကိုကျွန်တော်ဆန်းသက်ကြည့်တာပါဘလို့ချီနေပါဆိုရင်ဘလို့ငါမျိုးတွေโอเคနိုင်လဲဆိုတာကိုကျွန်တော်တို့စဉ်းစားကြည့်ရနေသားလေးဖြစ်ပါတယ်အခုနေခင်းနဲ့3နာရီဆိုတော့လေသားပူပါရဲ့တော့ဆက်မများနိုင်တော့ဘူးအဲမင်းတို့ဒီနေ့လက်ကူရေးစီရင်ဒီနေ့ငါးမြတ်စီစီဒီမှာပဲပြီးဆုံးပါပြီအားလုံးပဲကြည့်ရှုရပေးညီကိုရအားလုံးကိုကျေးဇူးများတင်ပါတယ်အဲကျွန်တော်ပြန်ပြောပေးပါမယ်ကျွန်တော်ထော်လန်ဒီ Telegram ဖြစ်ပါတယ်ပျော့စီက 7.5 gram ဖြစ်ပါတယ်ကျွန်တော် byte တွေမှာကျွန်တော်ရဲ့ catch and go အသားစိတ်ထည့်ပေးထားပါတယ်โอเคนะสรเอาไว้เวลาชื่อเนี่ยนี่ขึ้นมาเลยครับครับ